ဒီနေ့ဖျားเจ้าလာတာရည်ရွယ်ချက်ရှိဖို့လိုပါလေဖျားเจ้าလာတာရည်ရွယ်ချက်မရှိဘူးဆိုရင်တင့်အတွက်အဆုံးဖြစ်ပါလေဘာရည်ရွယ်ချက်လဲဆိုတော့ကျွန်တော်အသက်တာကိုကျွန်တော်ပြောမယ်နော်ဖျားเจ้าလာတဲ့ခါမှာကျွန်တော်ဩတပတ်တာလုံးအလုတ်ထဲမှာပေါ့နော်အလုတ်ထဲမှာကျွန်တော်တို့တည်တဲ့တမှာအလုတ်သဘောတရားလုတ်တဲ့ခါမှာလူမျိုးပေါင်းစုံနဲ့လုတ်တဲ့ခါမှာအဆူနဲ့ခံရတယ်အဆင်းနဲ့ခံရတယ်စိတ်ကနွမ်းတယ်နော်စိတ်မတက်တာဘူးစိတ်တက်တာရမရောအိန္ဒိယကိုတမန်တော်ရဲ့ဖြစ်ဖို့အတွက်ကျွန်တော်စာခက်လာပြည်တယ်ပါစတာပဲဟောဒါဘယ်သူပဲဟောဒီမှာ pressure worship ဦးဆောင်တဲ့လူအဖေကျွန်တော်အသက်တာထိမှာအော်ကျွန်တော်အဲ့ဒီဟာရဲ့စိတ်တွေကိုဖြစ်ဖို့အတွက်ဒီနေ့ကျွန်တော်ဗျရမလဲဆိုတော့ကျွန်တော်ဖျားကြောင်လာတယ်ဖြစ်ရှိတာဖြစ်လာပြည်တယ်ဒါကြောင့်ဒီမှာရှိတဲ့ညီမမမများဒီနေ့ဝိညာဉ်ကမလို့မြောက်တဲ့လူရှိတယ်ကျွန်တော်ကျမဖျားကြောင့်လာချင်းအပြင်ကျွန်တော်အသက်ဘာဒီဆောက်လဲဆိုတဲ့ချင်းကိုတိရှိနားလိပြီးတော့လာတော့သူဖြစ်ပါစေပြီးတော့အားငယ်တဲ့လူတွေရှိတယ်အော်ကျွန်တော်ကျမအစင်မပြိုးအိမ်မှာအားငယ်တယ်တမန်ဖျားနဲ့ဖြစ်ဖို့တဲ့ဒီတစ်ပတ်ဒီဖျားကြောင့်လာရချင်းအပြင်ကျွန်တော်မှာဒီအားငယ်တဲ့စိတ်ကိုလွတ်မြောက်ချင်းရဖို့တဲ့ဒီတစ်ပတ်လာတော့မယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့လာတော့သူဖြစ်ပါစေဆိုတော့ဒီနေ့အမျိုးမျိုးသောပြီးတော့တမလုံးဘဝအတွက်လူမြောက်စေဖို့အတွက်တည်တည်ချင်းတရားနားထောင်ဖို့အတွက်เนาะစာငတ်တဲ့လူရှိကောင်းရှိနေတယ်အဲ့ဒီလူဒီတမပြောက်ကိုစာငတ်ပြီးတော့တည်တည်ချင်းကိုစာငတ်ပြီးတော့လာတော့သူဖြစ်ပါစေစာငတ်ချင်းမဟုတ်ဘဲနဲ့ဖျားချောင်းတက်တက်တောင်းဝအရနဲ့လာရင်เนาะတင်ဟာအချိန်ပြုံးတာတက်တက်ပဲဖြစ်ပါတယ်ကျွန်တော်ငငယ်တော့အမေနဲ့ပြောလဲရှိတယ်ကျွန်တော်ဘလောက်မှာအတင်းတော်ကျွန်တော်မရောက်တဲ့အတင်းတော်ရှားတယ်ဘာလို့လဲဆိုတော့ကောင်းကောင်းမှမိတယ်မိစိုးအတင်းတော်ဆိုရင်မပြောသေးသေးတယ်เนาะဒီပတ်ဟိုဘလုံးဝေးပေးနာကအတင်းတော်ဆိုရင်ထင်းရဲ့ကျွေးတယ်ကျွန်တော်ကောင်းကောင်းမှတ်ပြီလားဆိုတော့ Sunday နေ့နဲ့ဆိုတော့ကျွန်တော်အိမ်ကို9နာရီမှရောက်တယ်အဲ့ဒီဘလောက်ခုလို့ကျွန်တော်ပတ်တာအဲ့ဒီဖျားကြောင်တဲ့စားစရာရှိတဲ့ဖျားကြောင်ကိုကျွန်တော်သွားပြီးတော့စားဘိုက်တွေဝါပြီးအိမ်ပြန်လာတယ်ဆိုတော့ကျွန်တော်တို့အဖိုးတွေကအလူမွေထိဖို့တကြက်ပေးလိုက်အဲ့တကြက်တော့မှကျွန်တော်နှချမ်းခွေးရှင်လာဘာလို့လဲဆိုတော့တချမ်းကအလူမွေထိရှင်လာတချမ်းကဗီဒီယိုကြည့်ရှင်အဲ့ဒီမှာကြည့်ဖို့ဗီဒီယိုရုံတရုံပဲရှိပါသေးတယ်ဘလောက်မှာအဲ့ဒီဗီဒီယိုကိုကြည့်ရှင်တဲ့ခါကျတော့အဖိုးကကောင်းကောင်းမှလာတာဟုတ်အလုံးဝင်ထဲ့တော့မထိဖခင်ကမြို့ရိုက်ပါတော့အဲ့ဒါလေးကြောက်ပြန်တယ်ဗီဒီယိုလေးကြည့်ရှင်တယ်ဆိုတော့ငငယ်တော့အဲ့ဒီတစ်ချက်တော့မှခွင်းပြတ်ချင်တာဆိုတော့ကျွန်တော်တို့အဲ့လိုရည်ရွယ်ချက်မရှိဘဲနဲ့ဖခင်ကြောင့်လာတော့သူဟာအချင်းတစ်သက်ပဲဖြစ်ပါတယ်ဒါကြောင့်အချင်းကုန်တယ်ဒါကြောင့်ကျွန်တော်ပြောချင်တာကဖခင်ကြောင့်လာတဲ့ခါမှာယုံကြည်သူမမများတို့သာသမီတွေရှိတယ်ခလေးတွေနာကြီးတွေမှန်ပါတယ်အဲ့ဒါပဲ Christian worship ဥဆောင်ခြင်းအပြင်ဒီမှာလူငယ်ဥဆောင်ခြင်းအပြင်ကျွန်တော်သက်တာဒီမှာဘာလို့မြောက်လဲဆိုရဲမျော်လင့်ခြင်းနဲ့လာပါဘယ်သူမှကျွန်တော်မတိုက်တော့ဘူးကပါခူပါတင်ရဖခင်တခင်ကိုစာနဲ့တော့လုံးကဖခင်ကတင်ကိုမှကောင်းမြတ်တယ်လို့ချီးမြှင့်ဆိုရင်ဒီအစီအစဉ်တို့ချီးမွမ်းပါ Hallelujah အဲ့ဒါအရေးကြီးဆုံးဖြစ်ပါတယ်ဖခင်တခင်က3နာရီတစ်တိုင်ခမရအတွက်လက်ဝါးကားနဲ့မှလားအသေးခံတာလက်မညောင်းဘူးလားညောင်းတယ်ဒါကိုနှလုံးသားထဲမှာခံစားချက်ချိလာတဲ့ခါမှာကျွန်တော်ကလက်မပြောက်ဘူးနေတာဒါကျွန်တော်ရေဆန်တာဖြစ်တယ်ဒါကိုပဲဆုံးဖြတ်ချက်ဖယားတစ်ခေတ်ကတည်တွဲတည်တပတ်သက်လာရင်နဘေးမှာအထူးခံပြီးတော့မလဲသွေးကိုစည်းစေတယ်ရိုက်နေချစ်ကိုခံရတယ်အလောက်ဒီပင်ပန်းဆောင်တဲ့တည်တွဲလုတ်ပေးနေဆိုရင်ကျွန်တော်တို့မလဲအခမဲ့ရတဲ့ကြီးစုတော့ကိုကျွန်တော်ကတတ်တာဖြစ်မှာချီးမွမ်းဖို့ဖြစ်ပါတယ်ဒါမှမဟုတ်ဒီတော့ချီးမွမ်းဖို့ဖြစ်ပါလေ။ဘေးနားမှာလက်မညောင်းလို့မကလို့ကျွန်တော်တို့ဘာလို့မှပြစ်တယ်ဘူး။ဘယ်ဖန်ခွင့်မရှိဘူး။ဒါမဲ့နှလုံးသားစာခဲ့လို့ဆိုဘာလို့မှမကြောက်ပါနဲ့။ဟာလေလုယာ။ဘာလို့မှမရှက်ပါနဲ့။ဖယားတိကျွန်တော်တို့ကလေကျွန်တော်မြန်မာပြည်မှာနေတော့အင်္ဂလိပ်ကျွန်တော်တို့ကထောက်ပိုင်းနဲ့အင်္ဂလိပ်ပြောရှိတယ်။အင်းအင်္ဂလိပ်နဲ့လေအပြင်ထွက်ပြီးဆိုအဲကွန်ဖီဒန့်ရှိတာ။ဘာလို့ဆိုတော့ကိုဘေးနားမှာအင်္ဂလိပ်ကောင်လေအဘမန်ရဲ့ဝိုင်းကြည့်အာရတယ်။ကိုလဲစကားလဲပြောလဲမပြောတဲ့လို့ဟောတယ်မလား။good morning ပါလောက်နည်းနည်းဟိုဘယ်မှာအရှင်းတက်အောင်လုပ်တော့ဆိုတော့အထင်ကြီးတယ်ကိုလည်းနည်းနည်းအာ confident အရှိတယ်ဒီနေ့လောကကိုဖန်ဆင်းတဲ့ဖရာကြီးကိုတင်ညှပ်ထားပြီးပြီဆိုရင်ဘယ်သူမှရှက်စရာမလို hallelujah အာမင်ကျွန်တော်တို့အလုပ်ပြန်လာတဲ့ခါမှာဟိန္ဒူတယောက်ကမင်းရလူကောင်းလေးမှနော်ကျောင်းသားတွေဘယ်လောက်လူများတဲ့ချိန်မှာသူ့ရဲ့ဖရာကိုသူကူးခွေတာဖနက်ကိုချုပ်ပြီးတော့သူလူတွေရှိမှအဲ့လိုကူးခွေတာကျွန်တော်တို့ကသမင်းဆိုင်မှာသမင်းစားရတော့မှစူတောင်းဖို့ရှက်တယ်ဟုတ်တယ်နော်သမင်းဆိုင်မှာစူတောင်း
ဆိုတော့ဟောဗာလဲသမင်းစားရတော့မှဟိုဘက်ကမယုံကြည်သူတွေကြည်လာတဲ့ခါမှာကျွန်တော်တို့ကရှက်တယ်ပြောတော့ဖယားတိဖန်ဆင်းတဲ့ဖယားတိကိုနှလုံးသားထဲမှာရထားတယ်ဆိုဖယားတိအရာခက်ကိုဖန်ဆင်းတဲ့ဖယားတိဆိုကျွန်တော်တို့ကဖယားဘုန်းတော်ကိုထင်ရှားစေဖို့မဟုတ်ဘူးလားဆိုတော့အားလုံးတော့မဟုတ်ပါဘူးဆိုတော့ကိုယ်တိုင်လည်းပါပါတယ်ရှက်တယ်ဆိုတော့မွတ်စလင်တယောက်ကကိုနေရဒီရှမ်ပိန်းပေးလာမှာကားလန်ကားဒီကားလန်ပေးလာမှာသူဖြာခင်ပြီးတော့သူတို့ဖခင်ကြောင့်ရှိတဲ့မျက်နှာကိုမူပြီးတော့သူကကောင်းအောင်ဆုပြီးတော့ခုပွေတယ်လူတွေအားလုံးကသွားလာတယ်ကျွန်တော်တို့ဆိုရင်လုပ်ရမလားကျွန်တော်တို့ကဖန်ဆင်းရှင်ဖခင်ခင်ကိုဒီရဖားတော့သူဖြစ်တဲ့ချစ်တော်မင်းဆိုအဲ့ဒီဖခင်ခင်ကိုနှလုံးသားထဲမှာပုံတူးထိလာတဲ့အခါမှာသင်ကဘလိုပဲဖြစ်ဖြစ်ချီးမွမ်းနိုင်တာဖြစ်ပါတယ်အဲကြောင့်မရှက်ပါနဲ့ဝိညာဉ်တော်က no ဆိုရယ်ဆို no ဆိုတဲ့အတိုင်းလုံးဆောင်ပါဝိညာဉ်တော်ကတိကိုကခိုင်းတယ်ဆိုရင်ကခိုင်းကပါမရှက်ပါနဲ့ဒီနေ့ဝိညာဉ်တော်ကတိကိုငင်းငင်းလေးနေခိုင်းတယ်ဆိုရင်ငင်းငင်းလေးနေပါအဲ့ဒါကိုကိုယ့်ရဲ့ကျွန်တော်ပြောပြချင်တာဖြစ်တယ်ဒီနေ့ဘုရားရှင်မျက်မှောက်တော်မှာလာတဲ့အခါမှာ nation ဆိုတဲ့ကျွန်တော်တို့လာပါမလေးရှားမှာရောက်တဲ့လူအများကြီးရှိတယ် USA မှာရောက်တဲ့လူရှိတယ်ရောက်တဲ့သူကအစင်ရောက်တဲ့သူနိုင်ကအစင်ပြည်လာမဟုတ်တော့ချစ်တော်မေဆွေအရာရာတိုင်းမှာလောကအနေနဲ့ပြောလို့ဆိုမိဘစကားကိုနားထောင်တော့သူကသာကြီးထွားကြီးထွားလာဖြစ်တယ်။ဒီနေ့ကျွန်တော်တမန်တော်နဲ့ပြောလို့ဆိုဖယားတစ်ခင်ရဲ့တမန်တော်ကိုမပြစ်ဆုံးတဲ့တဲ့ကတော့လေတမန်တော်ရဲ့နေတော်သူကသာလေအောင်မြင်တာအရာရာကိုကြီးထွားနိုင်တာဒါကြောင့်ဒီမလေးရှားမှာနေနေတာကျွန်တော်တို့ပတ်စံစုဖို့ဟောက်တယ်ဖယားတစ်ခင်ကိုနှလုံးသားထဲမှာစာနဲ့ပါဖယားတစ်ခင်ကိုနှလုံးသားထဲမှာတွေ့ထားပါဒါကြောင့်ဖယားတစ်ခင်ကိုမကြောက်မရွံ့ပဲနဲ့တမန်တော်ကိုလည်းမယုံမတင်တဲ့လူတွေမလေးရှားမှာဗာလဲစားစရာမရှိတဲ့လူတွေအများကြီးရှိပါတယ်ချစ်တော်မေဆွေဒါကြောင့်ကျွန်တော်တို့အရာရာကကျွန်တော်တို့ဖယားပဲဖြစ်ပါတယ်ဟာလေလုယအရာရာကကျွန်တော်တို့ဖယားပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ပြောပြချင်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့နှုတ်ပတ်တရားတော်အတွက်ဆုတောင်းဆက်ကကြပါစို့အသက်ရှင်ကောင်းမြတ်လို့မတော်ထောင်ရမြတ်စွာဘုရားကိုရောယေရှုတော်ကယုနာတဲ့ကိုယေရှုတင်နေကိုရောဘုရားဟာနေ့ရက်တိုင်းကောင်းမြတ်စွာရှင်ဘုရားဖြစ်တယ်ဒီနေ့ဤများလာတော့သူတွေအတွက်ကျွန်တော်အသက်တာအတွက်ပြုပြင်ပြောင်းလဲစေဖို့တမန်တော်အဖေသားပြည့်စင်လက်ရှိပါတယ်ဖာပြန်ခင်ဤအပေါ်မှာအမှုပြုတော်မူပါဝီနော်လောရှားပါယနေ့ဤအပေါ်မှာဖရယောကိဝီနော်လောရှားတဲ့လူတွေကိုဒီတမန်တော်အဖေသက်တာထင်မှာတည်ဆောက်စရာဖြစ်စေဖို့လို့ငါသောရပြာကျွန်ုပ်ကိုမဆပါဒီမှာရှိတဲ့ညီကိုမမနှလုံးသားကိုအတိပြုပြင်စေပါမိကြောင်းဆုတောင်းပတနာပြုတဲ့ခါမှာမြတ်သောသခင်ယေရှုခရစ်နာမကိုမြှုပ်လက်အစစ်စစ်စတဲ့ဘာမြတ်တော်ရှင်ဖာပြာခင်အထူးပဲယေရှုတင်နေဆိုတော့ပါစတာနဲ့အမင်းနဲ့ပြောလေးရှိတယ်တကယ်လို့ဆုမကောင်းပေးဘူးဆိုရင်တော့ကျွန်တော်တို့အနောက်မှာမဆုတောင်းပေးဆိုကျွန်တော်တို့ဒီညမှာနှုတ်ကပတ်ပြတော့ဝင်ကားဖို့လက်အရန်ခက်ခဲတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကလည်းဒါလောကရဲ့ဇာတိနဲ့လောကရဲ့အခွေးသားဒါအမျိုးမျိုးဘယ်လိုပြောမလဲဆိုဒီမှာ full time လုပ်တဲ့အခါမဟုတ်ဘူးတစ်ခါကျတော့ကျွန်တော်အမြဲတမ်းပြောလဲရှိတယ်တကယ့်ဖယားလက်အမှုတော်ကိုဆောင်မယ်ဆိုရင်အခန်းတည်းလေးမှာပဲနေခြင်းဖယားနဲ့ဘန်လုံးပြီးတော့ဒါလုပ်ခြင်းဆိုတော့အဲ့လိုမဟုတ်ဘူးဆိုတဲ့ခါမှာဒါဒီလိုရဲ့စုတောင်းခြင်းမပါဘူးဆိုရင်ကျွန်တော်တို့နှုတ်ပတ်ရတော့ဝင်ခရရတာအဆင်မပြေကိုယ်ကိုအတိဆုံးဖြစ်တယ်ဒါကြောင့်ဆူတောင်းခြင်းအဖြစ်ကျွန်တော်တို့ဝေငှနိုင်တာဖြစ်တယ်တကယ်ပဲယေရှုတင်တယ်အားလုံးဆူတောင်းပေးတဲ့ပုံမှာဖြတ်ရှင်ကောင်းချီးပေးပါစေဆက်သင်းတဲ့ပုံမှာတကယ်ပဲယေရှုတင်တယ်ဒီနေ့ pressure worship ဦးဆောင်တဲ့သူပုံမှာယေရှုတင်တယ်အားလုံးဒါကလည်းခွန်လည်းချီးမွမ်းတဲ့သူအားလုံးပုံမှာဖြတ်ရှင်တိဖိုင်ကောင်းချီးပေးပါစေဆိုတော့ဒီနေ့ဆရာပါစတာကအကျမ်းမရဲ့အခြေအနေကြောင့်ကျွန်တော်တို့သူဖျားကြောင်းမလာနိုင်တာဖြစ်တယ်ဒီမှာတခုပြောချင်တာကကျွန်တော်တို့ရဲ့ကျွန်တော်တို့အသေးသူအတင်းသားနေတယ်ကျွန်တော်တို့ပါစတာရဲ့ဘာလဲအားနည်းချက်ကိုကျွန်တော်တို့ဘာလဲခူးဆိုင်ပေးဖို့လိုပါတယ်ဒါအသေးသူအတင်းသားရဲ့တာဝန်ဖြစ်တယ်ဆိုတော့နေမကောင်းတဲ့ခါမှာကျွန်တော်တို့ဆုတောင်းပေးဖို့လိုပါတယ်နေ့တက်ဖို့လိုပါတယ်အားပေးဖို့လိုပါတယ်ဆိုတော့လေကျွန်တော်တို့ပြောချင်ပါတယ်ဆိုတော့ဒီနေ့တမန်ကျမ်းစာကိုကျွန်တော်အင်းငယ်ပဲဝေနှချင်တယ်ဆိုတော့စနစ်ခွဲလေးရှိပြီဒါကြောင့်ကျွန်တော်စက်နားမြစ်တာနော်ဒီနေ့ဝေနှလို့လည်းနှုတ်ကပတ်တရားတော်ကအသက်တာပိုင်းဖြစ်ပါတယ်ပြီးခဲ့တဲ့အချိန်တော့
အာကျွန်တော်ဒီကေနင်ချင်းနဲ့ပတ်သက်ပြီးတော့ဝိညာဉ်သက်တည်ခံပြီးဖြစ်ပါတယ်ဒီနေ့ကျတော့ဒီအတ္တပိုင်းနဲ့ကျွန်တော်တွားချင်ပါတယ်ဆိုတော့ကျွန်တော်တို့အသင်းတော်တခုကြီးထွားဖို့အတွက်နောက်ပြီးတော့အသင်းတော်တခုဖခင်ရဲ့ကောင်းချီးစစ်စစ်ဖို့အတွက်ဘာတွေလုပ်ဆောင်ရမလဲဆိုတာသုံးချက်ရှိပါတယ်ဒါကဝိညာဉ်တော်ကဥဆောင်တဲ့အသင်းတော်ဆိုရင်အဲ့ဒီအသင်းတော်ဟာကြီးထွားတဲ့အသင်းတော်ဖြစ်ပါတယ်နောက်တစ်ချက်ကစီလုံးချင်းရှိတဲ့အသင်းတော်ဟာဆိုရင်တကယ်ပဲကြီးထွားတဲ့အသင်းတော်ဖြစ်ပါတယ်အသင်းတော်ထဲမှာဖယိုပရင်ဖြစ်နေတဲ့စိတ်ဝမ်းကွေးနဲ့မှုတွေနဲ့ပြည့်နေတဲ့အသင်းတော်ဆိုရင်အဲ့ဒီအသင်းတော်ကောင်းခြင်းမစင်စင်နိုင်ပါဘူးမတိုးပွားနိုင်ပါဘူးနောက်တစ်ခုကယုံကြည်ခြင်းဖြစ်ပါတယ်ယုံကြည်ခြင်းမရှိပေတဲ့အသင်းတော်မှာယုံကြည်ခြင်းအားနည်းနေတယ်ဆိုရင်အဲ့ဒီအသင်းတော်ကောင်းခြင်းထိပ်ပေးလို့မရဘူးဘုရားကတိုးပွားဖို့မရဘူးဘာလို့ဆိုတင်ကယုံမမယုံတာဘူးမယုံတော့ထိပ်ပေးလို့မရဘူးရှင်းရှင်းလေးဖြစ်ပါတယ်ဆိုတော့ဒီအထက်ကကျွန်တော်ယုံကြည်ခြင်းဆိုတဲ့အရာကိုဒီနေ့အနည်းငယ်သောအရာကိုဝေငှသက်သေခံလို့ပါတယ်ဒီပေသူရဲ့အတ္တကိုကြည့်တဲ့အခါမှာလည်းကျွန်တော်အတ္တအထက်မှာအင်မတန်မှခွန်အားရတဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးဓမ္မကျမ်းစာထဲမှာလည်းပြောထားတာလည်းအများကြီးဖြစ်တယ်ဒါပေမဲ့ဒီနေ့ဒီယုံကြည်ခြင်းဆိုတဲ့နေရာမှာဖခင်ရဲ့လှုပ်ဆောင်ခြင်းအရာပေါ်မှာယုံကြည်ခြင်းဖခင်ရဲ့သဘောကိုယုံကြည်ခြင်းလို့ကျွန်တော်ဒီနေ့ဒီအရာနဲ့ပတ်သက်ပြီးတော့ဝေငှသက်သေခံလို့ပါတယ်ကျွန်တော်တို့ဓမ္မကျမ်းစာကဓမ္မကျမ်းစာတစ်ပိုက်ကိုကျွန်တော်ဖတ်ခြင်းနဲ့ရှမာသဲခန်းကြီး14အငယ်28ဖြစ်ပါလေရှမာသဲခန်းကြီး14အငယ်28ဖြစ်ပါလေပေတရုကလည်းသခင်ကိုတော်မှန်လေအကျွန်တို့ဒီကိုတော်ထံတို့ရေပေါ်မှာလာရမည်ကြောင့်မိတော်မမိတော်ဘာဟုရှောက်ရင်လာခဲ့ဘူးမိတော်ကြီးဓမ္မကျမ်းစာကတူတူတက်တော့ဖြစ်ပေမဲ့အရာမဲစဉ်းစားစရာကောင်းပါတယ်ပေတရုရဲ့ယုံကြည်ခြင်းကအင်မတန်မှကြီးမားတယ်တာမန်ယုံကြည်ခြင်းမဟုတ်ဘူးရေပေါ်မှာဘသူကလမ်းလျှောက်လို့ရမလဲနော်အဲ့ဒီယုံကြည်ခြင်းကိုသူ့မှာရှိတယ်ဆိုတော့ဒီနေ့ဘုရားကြောင့်လာရခြင်းဒီကျွန်တော်တို့ကြက်ကန်သိုးလို့မဟုတ်ပါဘူးเนาะမတော်မဆဖြစ်လို့မဟုတ်ပါဘူးဆိုတော့ဘုရားခင်အလိုတော်ရှိလို့ဖြစ်ပါတယ်ဒါကြောင့်ဘုရားကြောင့်လာတာအာမတော်မဆဖြစ်လို့ရောက်လာတယ်ဆိုတာမဟုတ်ဘူးဘာဖြစ်လဲဆိုတော့တင်းနှလုံးသားထဲမှာ노ဆော်ခြင်းသုံးယူသုံးတယောက်ကတင်းအပေါ်မှာမေးလန့်ရှိတာဖြစ်တယ်ဒီပတ်ဆန်းတဲ့နေ့အဘုရားကြောင့်တော်မယ်ဆိုတော့노ဆော်ခြင်းဘုရားကြောင့်ကိုတွားပါဆိုတော့ 노 ဆော်ခြင်းနဲ့ရလာတယ်ရလာလို့တင်းလာတာဖြစ်တယ်ဆိုတော့ဒီမဆရာအထောင်ကိုကျွန်တော်မေးချင်တယ်မတော်မဆမိမရလာမဟုတ်ဘူးနော်ကျွန်တော်ကောင်းကောင်းသိတယ်နော် तू ဘယ်လောက်ကြိုးစားလဲဆိုတာဟမ် तू မပြောမင်းကျွန်တော်ကြည့်တယ်အဆောတော့နော်မင်းစားတဲ့အများကြီးရေးရတယ်နော်ဖုန်းနဲ့အများကြီးခေါ်ရတယ်နော်ဆိုတော့မိမတော်မလောကရဲ့ယာယီပေါင်းတဲ့မိမတော်မမတော်မဆရလာမဟုတ်ဘူးကြိုးစားပြီးရလာဒါဆိုရင်တမန်တရားနဲ့ပတ်သက်လာရင်ကျွန်တော်တို့ဖခင်ရဲ့နှုတ်ပတ်ပြတော်နဲ့ပတ်သက်လာရင်တမန်တရားနဲ့ပတ်သက်လာရင်မတော်မဆတည်ရလာခြင်းမဟုတ်ဘူး We know no ဆိုလို့ရလာခြင်းဖြစ်တယ် Hallelujah ဒီနေ့ဒီမှာရှိတဲ့လူတွေအားလုံးအသက်တာထဲမှာတမန်ကျမ်းစာအပြင်လွတ်မြောက်ခြင်းရပြီးတော့ပြန်ရဖို့ဖြစ်ပါတယ်အသက်တာထဲမှာတည်ဆောက်ပြီးတော့ပြန်ရဖို့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အရှိဦးစွာပြောဖြစ်ပါတယ်ကျွန်တော်တို့လူချင်တာအများကြီးရှိကောင်းရှိနိုင်တယ်ဒါပေမဲ့ကျွန်တော်တို့လူချင်တာအများကြီးအတ္တထဲမှာရှိကောင်းရှိနေတယ်ဒါပေမဲ့ရနေတာကကျွန်တော်တို့လက်ရှိရနေတာဟာကကျွန်တော်တို့အကြောင်းဘာလဲအဲ့ဒီလူချင်တဲ့ဟာနဲ့စိုက်ကြည့်ပန်းဖြစ်ကောင်းဖြစ်နေတယ်ဒါပေမဲ့ဒီလူအပ်နေတဲ့အရာကိုဖခင်ကသိတယ်ဟာလေလုယာဒီလူအပ်နေတဲ့လူအပ်နေတဲ့အရာကိုဖခင်ကသိတယ်ဒါပေမဲ့ကျွန်တော်အနေနဲ့ယုံကြည်ခြင်းဖခင်ကိုကိုးစားခြင်းနဲ့အဲ့ဒီအရာမှာရယူဖို့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တက်တာလေးမှာစားချင်တာနဲ့အများရှိကောင်းရှိနိုင်တယ်။စားချင်တာကတော့အများကြီးကျွန်တော်တို့ဈေးကြီးတာလေးကိုစားကောင်းစားနိုင်တယ်။စားချင်စိတ်ရှိကောင်းရှိနိုင်တယ်။ဒါပေမဲ့တင်းစားနေတာကဒီနေ့စခွေးပဲဖြစ်ပါစေ။နော်။ဘယ်လိုပဲအချိန်ပဲဖြစ်ပါစေ။အချိန်တန်လိုက်တင်းစားရမယ့်အစားအစာကိုဖခင်ကတိပြတယ်။ဟာလေလုယာ။ဒီခေတ်တော့ကျွန်တော်အမြဲတမ်းတက်တည်ခံတယ်။ကျွန်တော်တို့စားနေတဲ့ဟာကစခွေးထက်ဆိုးတယ်။သမီးတော်မှမလောက်မလဲစားနေရတဲ့အချိန်ပဲဖြစ်တယ်။ဒါမဲ့ကျွန်တော်အဖို့ကယုံကြည်ချက်အရင်အားကြီးတယ်ဆိုတော့အမေနဲ့ဆူတောင်းတဲ့ငါရဲ့သူတွေငါရဲ့သားသမီးတွေကဒီနေ့တစ်ချိန်ကြာရင်ခမင်းဖြူ
စားရတော့အခွင့်ကိုဖခင်ကပြင်ဆင်ပေးမယ်ဆိုသူယုံကြည်ချက်မျှော်လင့်ချက်ရှိတယ်။ဒါကြောင့်မလို့အမေနဲ့သူဖခင်ဝဲမှာမွေးလို့လေကျွန်တော်တို့ကအသေးနံဆုံးဖခင်ရဲ့ခင်မျက်မှောက်တော်ထဲမှာတိုးဝင်စေတယ်။ဆိုတော့ဒီနေ့အချင်းတလာတဲ့ခါမှာကျွန်တော်တို့အဲ့ဒီအရာကနေလွတ်မြောက်နိုင်တာဖြစ်တယ်။ဆိုတော့ဒီနေ့ဒီမှာရှိတဲ့ညီမမကိုဘဝကိုအားမရတဲ့လူတွေကိုဖြစ်ချင်တာကိုမဖြစ်နိုင်တဲ့အရာတွေရှိကောင်းရှိနိုင်ပါလေ။ဖြစ်နေတဲ့အရာကိုဖခင်ကသိပါလေ။အချင်းတိုင်းတင့်ကိုပို့ဆောင်ပေးမှာဖြစ်တယ်ဆိုတော့ကျွန်တော်တို့နောက်ပါတရားတော်အဖေတည်ရပါတယ်ဒီနေ့ယုံကြည်ခြင်းယုံကြည်ခြင်းလို့ကျွန်တော်တို့ကြည့်တဲ့အခါမှာဒီပေတီယုအသက်တာကိုကျွန်တော်အယံခွန်အားရတယ်ဘာဖြစ်လဲဆိုတော့ဒီပေတီယုကဘာဖြစ်လို့ဒီအကြောင်းအရာကိုကြည့်တဲ့အခါမှာကျွန်တော်တို့အားလုံးသိတယ်ယေရှုခရစ်ကဒါယေဘုမာပေါ့နော်လမ်းလျှောက်နေတဲ့အချိန်ဆက်တော်ပြန်နေတဲ့အချိန်ဖြစ်တယ်အဲ့ဒီအခါမှာပေတီယုကသူ့ရဲ့အပေါင်းပါလေကသစင်တည်းလို့မြင်ကြတယ်။ဘာဖြစ်လို့လဲဆိုတော့ဗာလဲသူတို့အရင်ကဒီအရာကိုဗာလဲလမ်းပေါ်မှာဗာလဲဒီပေါ်မှာလမ်းလျှောက်တဲ့လူမတွေ့ဘူးတာလေဖြစ်လဲဖြစ်နိုင်ပါလေ။ဒါမဲ့သူတို့ကသူမှုထူးခြားဖြစ်လာတဲ့ခါမှာတည်ရသစေလို့တည်ရသစေလို့သူတို့ကမြင်တာဖြစ်တယ်။ဒါမဲ့ထူးခြားတာကဒီကတခင်မိုင်းကြီးကျွန်တော်လာခဲ့မယ်။အဲ့ဒီအရင်အဲ့ဒီစကားကကျွန်တော်အသက်တာဖြစ်မှလဲအမေကအသုံးပြုလဲရှိတယ်ရနော်။ဒီမှာရှိတဲ့လူတွေသုံးခုလောက်တည်တယ်ဆုံးဖြတ်ခြင်းရောက်တဲ့အခါမှာအသက်တာထင်မှလိုအပ်တဲ့အခါမှာတခင်မင်းရင်ကျွန်တော်ကိုမဆပ်ပါဘူးနော်တခင်မင်းရင်ဖယားတခင်ဖန်ဆင်းအရှင်မင်းရင်ဆိုရင်ကျွန်တော်ကိုမဆပ်ပါဒီအချင်းနဲ့လူမျိုးကိုကျွန်တော်ကိုမဆပ်ပါလို့ဆာနဲ့ဖူးတဲ့လူရှိမှရှိမှဖြစ်ပါတယ်ကျွန်တော်လည်းအဲ့ဒီဆိုတော့အဲ့ဒီအခါမှာလက်စပီတီယုကဘာဖြစ်လို့အဲ့ဒီကောင်ကိုသူပြောနေတယ်လဲဆိုတော့အရင်လုံးကပီတီယုကဒီမတိုင်ခင်မှာအတွေ့အကြုံရှိနေတာဖြစ်ပါတယ်ဘာအတွေ့အကြုံလဲဆိုတော့ဖယားတခင်ကဒီနေ့တင်ချင်းကလည်းရှင်ပြန်ခမြောက်စေတဲ့လူငါးကောင်ကိုကျွေးမွေးတယ်နော်ချင်းမစွန်းတဲ့မျက်စိကနေကိုကြားမစေတယ်ဆိုရေးဒါပေတီယုကကောင်းကောင်းကြည့်လို့ပဲဖြစ်ပါလားဒါဆိုရင်ကျွန်တော်တို့ရောကျွန်တော်တို့ဖခင်เจ้าမှာဝက်ပြူတယ်ဝက်ပြူတာဖခင်ဘာကြောက်ဖက်တာနော်ဒါဝိဟာဘာမှမဟုတ်လဲချင်းပြန်အရာတော့ချင်းပြောင်းနေတဲ့ဖခင်ရခင်ဖြစ်တယ်နော်လာစုကိုတင်ချင်းမှာရှင်ပြန်ခမြောက်စေတဲ့ဖခင်ရခင်ဖြစ်တယ်နော်ဒီနေ့အမျိုးမျိုးသောဓမ္မကျမ်းစာထဲမှာကျွန်တော်တို့ခွန်အားယူစရာအများကြီးပုံပုံရှိတယ်။ဒီဟာကိုကျွန်တော်တို့တိထားတဲ့အခါမှာဖယားရခင်ကအယားယာကိုတက်ဆွမ်းနေတဲ့ဖယားခင်အယားယာကိုလောက်ဆောင်နေတဲ့ဖယားခင်ဖြစ်တယ်ဆောင်ကိုကျွန်တော်တို့လည်းတိထားတယ်ပေတုလိုပဲပေတုကအဲ့ဒီအရာကိုတိထားတဲ့အခါမှာတခင်မင်းရင်တကယ်လို့တခင်ကအရင်ကလုတ်ခဲ့ထုတ်တဲ့နမိတ်လက္ခဏာတွေအများကြီးရှိတယ်။ဒါကြောင့်တခင်မင်းရင်ဒီအရောလောက်ဆောင်နိုင်ပါမယ်ဆိုတဲ့ယုံကြည်ချက်သူ့ရှိမှရှိတယ်။အဲ့ဒီအရာကကျွန်တော်ရဲ့တက်တာတက်တာထဲမှာအရေးကြီးဆုံးဖြစ်ပါတယ်ချစ်တော်မေဆွေ။မိသားစုမှာယုံကြည်ခြင်းမရှိဘူးဆိုရင်တော့အဲ့ဒီမိသားစုကဖခင်ကောင်းကြီးစင်စင်ဖို့ခက်ခဲနေတယ်။နော်။တခါတလေကျွန်တော်တို့ဆရာကြီးကရပုံမှန်နေတဲ့ခါမှာပြောဘူးတယ်။လူကကျွန်တော်ကိုဆုတောင်းဖို့ခေါ်လိုက်။ဆုတောင်းဖို့ခေါ်တဲ့ခါမှာဘသူကဒီညမှာဖခင်ရဲ့လောက်ဆောင်ခြင်းကိုယုံကြည်တယ်ဖခင်တက်ဆွမ်းနိုင်တယ်ဆိုဘယ်သူကယုံကြည်တယ်လို့ तू ကစမေးတယ်တက်ဆွမ်းနိုင်တဲ့ယုံကြည်ချက်အားကြီးတဲ့လူနဲ့ तू ကအလုပ်လုပ်တယ်ယုံကြည်ချက်အားမကြီးတဲ့လူနဲ့ဖခင်ဘာလဲဆရာကျွန်တော်ဆရာကအလုပ်မလုပ်ဘာလို့လဲဆိုတော့အရင်ကြည့်တဲ့အခုရှိမှကျွန်တော်ပြန်စဉ်းစားလိုက်ခါမှာမိသားစုမှာယုံကြည်ချက်အားကြီးတယ်ဆိုရင်အဲ့ဒီမိသားစုသမင်းမင်းကဘာလဲလူလားဘာလို့လဲဆိုဖခင်ကတက်ဆွမ်းနိုင်တယ်ဆိုယုံလို့မယုံတဲ့ကဖခင်ကမဆားတဲ့ဖခင်ဖြစ်ပါလေဟာလေလုယာနောက်တော့ဒါမှကျောင်းစာထဲမှာကြည့်တဲ့အခါမှာယုံကြည်ခြင်းအားကြီးတဲ့သူတွေပဲဖခင်ကအလုံးလုံးလေးရှိတယ်။ယုံကြည်ခြင်းအားကြီးတဲ့သူတွေအတွက်ပဲဖခင်ရဲ့နမိတ်လက္ခဏာကိုမြင်လေးရှိတယ်။ယုံကြည်ခြင်းအားနေသောသူအတွက်ကဖခင်ရဲ့နမိတ်လက္ခဏာကိုလည်းမမြင်ရဘူးမခံစားဘူး။ဒီတော့ကျွန်တော်ဒါမှကျောင်းစာထဲမှာကြည့်တဲ့ရှမာရိအသက်တာကိုယူယူရှိရှိလေး။အဲ့ဒီနော်ဖခင်ကအဲ့ဒီရှေ့အပြင်စကားပြောတဲ့မနက်ပြန်မနေ့မှာတင်းတို့ဟာစားဆရာတဲ့တင်းတို့ရဲ့မျက်မှောက်တော်ထဲမှာရောက်လာမယ်လို့ပြောတဲ့အခါမှာတင်းတို့ဒီမျိုးထင်မှာစားဆရာမကုန်တဲ့အရာတွေကိုရောက်လာမယ်လို့ပြောတဲ့အခါမှာဒီနေ့ယုံကြည်ခြင်းမရှိတဲ့ဒီနေ့သူတယောက်ကဒီနေ့ဘာလဲအဲ့ဒီအရာကိုလဲစားခွင့်မရလို့သူလဲအဲ့ဒီနေရာမှာဆုံးသွားတယ်ဆိုကျွန်တော်တွေ့ရတယ်ချစ်တော်မေဆွေကျွန်တော်တို့မိသားစုအသင်းတော်မှာတော့ယုံကြည်ခြင်းအာယုံကြည်ခြင်းမရှိဘူးဆိုရင်ဖခင်ရဲ့လှုပ်ဆောင်တဲ့အမှုရာကိုတင်းမြင်ပြီးကိုခံရင်းတယ်ဒါကြောင့်ကျွန်တော်တို့အဖွဲ့အစည်းမှာမိသားစုမှာအသင်းတော်မှာယုံကြည်ခြင်းအားကြီးတဲ့ဖယားခင်သက်ဆွမ်းနိုင်တယ်ဆိုတော့ကျွန်တော်နှလုံးသားထဲမှာယုံကြည်သောသူကလည်းဒီနေ့ဖယားရဲ့အဲ့ကိုဖြစ်ပြီးတော့မြင်တွေ့ရတာဖြစ်တယ်ဟာလေလုယာ
ဒါကြောင့်ဒီနေ့ကျွန်တော်အသင်းတော်မှာယုံကြည်ခြင်းအားကြီးသောသူဖြစ်ဖို့လိုပါတယ်အသင်းတော်တူပွားစေဖို့ဖခင်ကြီးအသင်းတော်မှာအမှုတော်တမင်းလက်ကကိုတာရင်မီစေဖို့ကျွန်တော်ရဲ့တတ်တာထဲမှာကိုယ်တိုင်ကယုံကြည်ခြင်းအားကြီးဖို့လိုပါတယ်ဆိုတော့ကျွန်တော်အနောက်ပြန်သွားရအရင်တော့လောကကာလအချိန်ကိုကျွန်တော်ပြန်သွားရလောကကာလအချိန်မှာတင်ဘလို့နေတယ်လဲဆိုတော့ကျွန်တော်မသိဘူးကိုယ့်ဘဝအသီးဆုံးဖြစ်တယ်ကိုယ့်ရဲ့အစဉ်မပြေမှုတွေကိုယ်အသီးဆုံးဖြစ်တယ်ဆိုတော့မူဝဝနဲ့ကျွန်တော်နော်အနာကတ်စစ်ဆက်ဖို့ပြန်ကျွန်တော်ရဲ့အသက်တာလမ်းဆောင်ပျောက်ဆုံးနေတဲ့အချိန်ကာလဖြစ်တယ်အဲ့ဒီအချိန်ကာလမှာဖခင်တရားကျွန်တော်ကိုလွတ်မြောက်ချင်ပေးမယ်လို့ဘေးမြောက်တော့သူကယုံကြည်ခြင်းရှိတယ်လက်ထွက်ရအောင်ဟာလေလုယာလက်ထွက်တရားယုံကြည်ခြင်းရှိတော်သူအပြင်အဲ့လိုယုံကြည်ခြင်းရှိလို့ပဲဒီနေ့တင်ဒီမှာထိုင်နေတာဖြစ်တယ်ဟာလေလုယာအဲ့လိုယုံကြည်ခြင်းမရှိတဲ့သူကဒီနေ့ပျက်စီးတဲ့လူတွေအများကြီးရှိတယ်ဒါကြောင့်အဲ့ဒီယုံကြည်ခြင်းကိုတိကိုလွတ်မြောက်စေတာဖခင်ခင်ဆိုတာမမေ့ဖို့ဖြစ်ပါတယ်တာရဲ့ချီးမွားဖို့ဖြစ်တယ်ဘယ်မှာလဲဟိုလောက်တော့ကာလဖြီးသွားရင်ကျွန်တော်ခေါင်းမိုးတော်မှာခွန်ပလိုက်လဲဆိုတဲ့လူတွေဟာရှိတယ်နော်ရင်ခွင့်တဲ့လူတွေ Facebook မှာနော်ဖခင်ကြောင့်ဒါဖွင့်ကြည့်ခမောပေါ့အောင်ခုံမယ်လေမလို့ပါနဲ့တော့ကျွန်တော်စီနေနဲ့ပြန်ပြင်နေရအောင်မယ်ဆိုတော့ဖယားခင်ချစ်ချစ်မေတ္တာအရန်ကြီးမလာချစ်တော်မေဆွေဒီနေ့စကားနာမထောင်နဲ့ယုံကြည်ခြင်းအားမကြီးတဲ့ဘုမတ်တယောက်ကဒီနေ့ဖယားခင်ရဲ့နမိတ်လက္ခဏာကိုတူမဆားရတဲ့အပြင်သူ့အသက်မှာဆုံးဆုံးချင်းရောက်လို့ဆိုတော့ဒီမှာကျမ်းစာထဲမှာတွေ့ရတာဖယားခင်ကယုံကြည်ခြင်းအားမကြီးတဲ့သူနဲ့အလုံးလုံးတဲ့သူမဟုတ်ဘူးပတ်ဝန်းကျင်မှာရှိကောင်းရှိနိုင်တယ်ကျွန်တော်ပတ်ဝန်းကျင်မှာတစ်ခါတလေယုံကြည်ခြင်းအားမကြီးတဲ့လူရှိကောင်းရှိတယ်။အဲ့ဒီယုံကြည်ခြင်းအားမကြီးတဲ့သူနဲ့ဗာလဲမိတ်ဆွေတို့ဖွဲ့ပါဒါပေမဲ့နားမရောပါနဲ့ဟာလေလုယာဆိုတော့မပြောပါနဲ့ဘာလို့ဆိုတည့်ရဲ့အနာကက်ကိုပျက်စီးစေတော့သူဖြစ်တယ်။ဖယားကိတက်ဆွမ်းနေတယ်ဆိုတော့ကျွန်တော်တို့အတ္တမချမ်းသာခြင်းမှာကျွန်တော်တည့်ရတယ်။ဒါကြောင့်ရှင်ပေတိယုကလည်းဖယားကိကအံ့ဖွယ်တော့အမှုရကိုလုံနိုင်တယ်ဆိုတော့သူတည့်တော့ကြောင့်သူတပည့်တော်တခြားသောသူတွေကတစေလို့မြင်ပေမဲ့သူကခရစ်တော်မှန်ရင်ဖယားခင်မှန်လေဆိုရင်ကျွန်တော်လာခဲ့ပြီလို့ယေဝဲဆိုတာကသူကပြောဆိုနိုင်တာဖြစ်တယ်ဟာလေလုယာမျိုးသူရဲ့ယုံကြည်ခြင်းအပြင်သူစာလန်လျှောက်တယ်စာလန်လျှောက်တယ်ဆိုတော့ကျွန်တော်တို့တဝက်ရောက်တဲ့ခါမှာသူယေနေတယ်မအားဖြစ်တဲ့ပတ်ဝန်းကျင်ရဲ့အခြေအနေကိုသူကြည့်တော့ကြောင်းဖြစ်ပါတယ်ဒါကြောင့်ဒီညမှာကျွန်တော်ပြောချင်တာကပတ်ဝန်းကျင်ကတင်းရဲ့ယုံကြည်ခြင်းကိုညှိုးညမ်းစေတဲ့အရာအများကြီးရှိပါတယ်။တင်းရဲ့ယုံကြည်ခြင်းကိုပျက်စီးစေတဲ့အရာတွေအများကြီးရှိပါတယ်။မိသားစုမှာအစပြုသောမိသားစုဖြစ်ပေမဲ့ဖယားခင်တတ်နိုင်တယ်ငါတို့မိသားစုမှာဖယားခင်အံ့ဖွယ်တဲ့အမှုရကိုကျွန်တော်မိသားစုမှာပြုချင်တယ်ဆိုတော့လေမယားမယားချင်းတော်တော့အဖွဲ့စည်းတယ်ကောင်ယုံကြည်ခြင်းရှိတယ်ဆိုရင်ဖယားကအဲ့ဒီကဘုရားအလုံးလုံးတော့ဖယားဖြစ်ပါတယ်ဟာလေလုယာ။ဒါကြောင့်တတိထားစရာကောင်းတယ်ကျွန်တော်တို့အသက်တာထဲမှာယုံကြည်ခြင်းမရှိဘူးဆိုရင်ဖယားကအဲ့ဒီအလုံးလုံးယုံကြည်ခြင်းအားနေတဲ့အတင်းတော်မှာများတယ်ဆိုရင်ဖခင်ကဖခင်ရဲ့နမိတ်လက္ခဏာကိုဖိပေးလို့များဘူးဓမ္မကျမ်းစာထဲမှာကြည်ကြည်အားလုံးလုံးကျွန်တော်လေ့လာတဲ့ခါမှာယုံကြည်ခြင်းအားကြီးတော်သူတွေအသက်တာမှာဖခင်ကအလုံးလုံးနဲ့ရှိပါတယ်ယုံကြည်ခြင်းအားနေတဲ့လူတွေစိုးစွားဖြစ်တဲ့လူတွေနော်ပုံမြောက်ဒီမြောက်တွေးနေတယ်ဖခင်ကအလုံးမလုံးပါဘူးလူစွာကကျွန်တော်မှန်ပါတယ်ကျွန်တော်လည်းအားနေတဲ့သူဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဗာလဲအားနေတဲ့အထင်ကကျွန်တော်တို့တမန်ကြီးအတိအပြုဟူသောဖယားခင်တက်ဆွမ်းတဲ့ခြင်းကိုကျွန်တော်ယုံကြည်ကိုးစားဖို့ကျွန်တော်လိုအပ်ပါတယ်။ဒါဆိုရင်ကဘာပေါ်မှာလူတွေကဘာလို့တည်နေရလဲပြောမယ်။ဒါဆိုရင်လူကဖယားဘာလဲ။ကျွန်တော်ဆူတောင်းနေတာဒါလို့ဘာလို့ဖယားနောင်နောင်နေလဲဆိုရင်တကယ်တင်းတကယ်ယုံကြည်လို့လားလို့ကျွန်တော်ပြန်မေးပြရစေ။စနေဦးတင်းတကယ်ယုံကြည်လို့လားလို့ကိုယ့်ကိုပြန်မေးပြရစေ။ဘာလို့လဲဆိုဖယားခင်ကပြောပါလိမ့်မယ်။မွညင်းစေတော့မွညင်းစေတော့ယုံကြည်ခြင်းကြီးတယ်ဆိုရင်တော်ကိုရွှေ့နိုင်တဲ့ယုံကြည်ခြင်းတိမှရှိတယ်ဆိုဘုရားကတင့်ကိုတင့်အားဖြင့်သက်ဆွမ်းနေတော့ဘုရားကဗာလဲပြင်ဆင်ပေးတာဖြစ်တယ်ဟာလေလုယာဆိုတော့စဉ်းစားကြည့်မွန်ကြီးစေစွာတတဲ့လေးတောင်ဆိုတာအကြီးကြီးရဲ့အဲ့ဒီညာကိုရွှေ့နိုင်တဲ့အခွင့်ကိုဘုရားကတင့်ကိုပေးတယ်တင့်ယုံကြည်တယ်ဆိုရင
ဒါကြောင့်ကျွန်တော်မသက်ဆွမ်းနေတဲ့အမှုရာတိကဘုရားကကျွန်တော်ကိုပေးခြင်းနဲ့ဘုရားကြီးဖြစ်ပါတယ်။ဒီနေ့ဒါဝိဒ်ကိုတော့မှနော်ဘာမှမဟုတ်တဲ့တူးထင်းတော့မှရှင်ပြန်ဖြစ်စေတဲ့ဘုရားကျွန်တော်ကူကွယ်တဲ့ဘုရားကြီးဖြစ်တယ်။ဒီနေ့နော်လာစုကိုတော့မှတည်ကြည့်တဲ့ရှင်ပြန်ထမြောက်စေတဲ့ယေရှုခရစ်ဟာကျွန်တော်ကူကွယ်တဲ့ယေရှုခရစ်ဖြစ်တယ်ဆိုတော့ကျွန်တော်တတ်တာထဲမှာသိရှိပြီဆိုရင်အဲ့ဒီရာသက်ဆွမ်းနေတဲ့ဘုရားကြီးကိုကျွန်တော်ယက်ထားပါလားဆိုတော့သိရှိပြီတော့အနာဂတ်လမ်းကြီးအတွက်ရှောက်ရမယ့်ဘဝတစ်ခုစီတဲ့ဖယားကြီးဟာဒီနေ့သက်ဆွမ်းနေတဲ့ဖယားကြီးဖြစ်တယ်ဆိုတော့နှလုံးသားထဲမှာယုံကြည်ခြင်းရှိတယ်ဆိုရင်တင့်ပေါ်မှာဖယားကြီးအမှုပြုပါလိမ့်မယ်ဟာလေလုယာဒါကြောင့်ပေတရုကတော့အဲ့ဒီယုံကြည်ချက်ကိုသူကလက်မလို့ကိုဖြစ်ပါတယ်ပေတရုကပေတရုရဲ့ယုံကြည်ချက်ကိုကျွန်တော်ကြည့်တဲ့အခါမှာအာအရင်အမောင်းလေဘာလို့လဲဆိုတော့ဗလဲ nature ဖြစ်တယ်တဘာဝနော်ရေပေါ်မှာလမ်းလျှောက်လဲဆိုရှောက်ကြည့်ပါဦးဒီမှာရေပေါ်မှာလမ်းလျှောက်တဲ့လူရှိတာမရှိဘူးเนาะကျွန်တော်တို့ရေပေါ်မှာလမ်းလျှောက်မယ်ဆိုတာနစ်မယ်ဆိုတာသိပါတယ်ဒါပေမဲ့ဖယားတကင်ကရှိမစွာကသက်စွမ်းနေတယ်ဆိုတာပေတိကကောင်းကောင်းသိနေတဲ့ကြောင့်ဖယားတကင်ကိုလုံးလုံးရခံတဲ့ပါစံအားကိုးလာဖြစ်ပါတယ်ဟာလေလုယာအဲ့လိုအားကိုးလာတဲ့ခါမှာရေပေါ်ကိုလမ်းလျှောက်နေတဲ့အခွင့်ကိုဖယားကပြင်ဆင်ပေးတာဖြစ်ပါတယ်သူ့ရဲ့တတ်တာထဲမှာเนาะဘယ်သူမှမလောက်ဆောင်နေတဲ့နေရာကိုယုံသူ့ရဲ့ယုံကြည်ခြင်းအပြင်သက်စွမ်းနေတာဖြစ်တယ်ဒီရုပ်ချင်းချင်းရှိတယ်ဆိုတော့သူမှမလုံဆောင်နေတဲ့ရတင်လုံဆောင်မှာဖြစ်ပါတယ်ဟာလေလုယာရေပေါ်မှာလူသားပေါင်း9000ရှိတယ်ရေပေါ်မှာလမ်းလျှောက်နေတဲ့လူပုဂ္ဂိုလ်ရှာပါအောင်နော် Facebook မှာတော့ရှိတာပေါ့နော်အလင်းများတွေဖြစ်ပါတယ်တကယ့်ကရေပေါ်မှာလမ်းလျှောက်တဲ့လူကဘယ်သူတယောက်ပဲရှိပါတယ်နော်ဆိုတော့လူတွေမလုံဆောင်နေတဲ့ရကိုသူ့ရဲ့ရုပ်ချင်းချင်းနဲ့တိမ့်ပိုက်လိုက်တာဒါကြောင့်မလို့ဒီမှာရှိတဲ့ရုပ်ချင်းချင်းညီကိုမမများသူ့ရဲ့ရုပ်ချင်းချင်းနဲ့မဖြစ်နိုင်တဲ့ရကိုဒီနေ့တိမ့်ပိုက်ဖို့လိုပါတယ်ဒါတော့ကျွန်တော်တို့ယုံကြည်ခြင်းကိုပြည့်စည်စေမယ့်အရာတွေအနောက်ရှေ့အသားစီးတွေကျွန်တော်ရဲ့အသက်တာချင်းမှာရှိပါတယ်ပေတိကဲတော့လေမုန်တိုင်းကိုကြည့်တဲ့အခါမှာအလံဝင်းနေတဲ့အလံဝင်းနေတဲ့ကန်ဆက်ကိုသူကြည့်တဲ့အခါမှာကြောက်ရွံ့ခြင်းရှိတယ်ကျွန်တော်ရဲ့ဖြစ်ချင်တဲ့ဘဝတွေကိုကြည့်တဲ့အခါမှာဟုတ်တယ်နော်တချို့ကဒီမှာဆိုပါစို့ဆရာဝန်ဖြစ်ရှင်တယ်အခုမှပတ်ဆိုင်က50ပဲရှိတယ်ဟာကောင်းကြိုက်တယ်နော်ကျွန်တော်ဒေါက်တာဆဆာရဲ့တက်တေခံချင်ပါအရန်ခွာရလာမယ်ပြုတ်ပြုတ်ပြုတ်နေနော်ပြောမစုံတော့ခုခေတ်ပေါ်စကားနဲ့ဆိုရင်တော့သူတို့ကိုကြော်လိုက်တာသူတို့ကိုကြော်လိုက်တာသူ့ဘဝကမထင်မှတ်ဘူးအချိန်တော်ကြီးမှာသူတို့ကိုကြော်လိုက်တာဘာဖြစ်လို့လဲဆိုရင်သူ့ရဲ့ယုံကြည်ခြင်းကြောင့်ဖြစ်ပါတယ်ဟာလေလုယာဒါကြောင့်ဒီမှာယုံကြည်ခြင်းတစ်ခုရှိတယ်ဆိုရင်ဒီနေ့သူများမလုံဆောင်နိုင်တဲ့ညာကိုဖယားကတိတ်ကိုအရင်ဆုံးပေးမှာဖြစ်ပါတယ်အဲ့ဒီညာကတင်းလေးလိုလိုကျွန်တော်လည်းလိုပါတယ်ဒီယုံကြည်ခြင်းကိုကျွန်တော်အသက်သာထဲမှာတည်ဆောက်ကြရအောင်လို့ကျွန်တော်နှုတ်ကပတ်တရားတော်နေ့ကတော့နှုတ်ကပတ်တရားတော်နဲ့ဝင်ကတက်တဲ့ခံလို့ပါတယ်ဂျာနာသူအားလုံးကိုမှဖယားရှင်ကောင်းချီးပေးပါစေအာမင်